အားလုံးပဲမင်္ဂလာပါ The Web Eye Trading Group အနေနဲ့ကြိုဆိုပါရစေကျွန်တော်တို့ Trading Group App ဆိုရင် Trading နည်းပညာနဲ့ပတ်သက်တဲ့ပညာရပ်များကိုအပတ်စဉ်မျှဝေပေးသွားမှာဖြစ်ပါတယ်ဒီတစ်ပတ်မှာတော့ Candlestick အကြောင်းကိုမျှဝေပေးမှာဖြစ်ပါတယ် Trading ပညာရပ်ကိုစတင်လေ့လာပြီးဆိုရင်ပထမဦးစွာ Candlestick အကြောင်းကိုသိဖို့လိုပါတယ် Candlestick ဆိုဒီမှာမိမိအသုံးပြုသော time frame မိမိဒီဘယ် time frame မှာ trading ကိုပြုလုပ်မှာလဲ daily time frame သို့မဟုတ် hourly time frame hourly time frame မှာဆိုလို့ရှိရင်4နာရီ time frame ရှိမယ်တနာရီ time frame ရှိမယ်မိနစ်30ရှိမယ်15မိနစ်ရှိမယ်စသည်အဖြစ်ပေါ့နော်အဲတော့ time frame တွေအမျိုးမျိုးရှိတယ်မိမိအသုံးပြုတဲ့ time frame ပေါ်မူတည်ပြီးတော့ candlestick တွေဖြစ်ပေါ်လာပါတယ် daily time frame ကိုအသုံးပြုမယ်ဆိုရင်တနေ့တာမှာတက်ခဲ့တဲ့ဈေးကွက်ရဲ့ဈေးတက်ခြင်းဈေးကျခြင်းကိုဖော်ပြပေးတဲ့ candlestick တစ်ခုဖြစ်မယ်ဥပမာ4နာရီ time frame 4 hour time frame ကိုသုံးမယ်ဆိုလို့ရှိရင်4နာရီတစ်ချိန်မှာ candlestick တစ်ချောင်းပေါ်နေမှာဖြစ်ပါတယ်တနာရီ time frame ကိုသုံးမယ်ဆိုရင်လည်းတနာရီတိုင်းမှာ candlestick တစ်ချောင်းပေါ်မှာဖြစ်ပါတယ်ဟုတ်ပြီ candlestick တစ်ချောင်းပေါ်လာခဲ့တဲ့အခါမှာ candlestick ဒီဈေးတက်ခြင်းကိုကိုစားပြုတာလားဈေးကျခြင်းကိုကိုစားပြုတာလားဆိုတာကိုသိဖို့လိုပါတယ်အဲဒီခါကျတော့ဘယ်လို time frame မျိုးကိုပဲသုံးတော့ candlestick တွေရဲ့ဖွဲ့စည်းပုံ candlestick တစ်ချောင်းဖြစ်ပေါ်လာပုံဒီအားလုံးအတူတူဖြစ်ပါတယ်အဲဒီခါကျတော့candlestick တစ်ချောင်းကိုကျွန်တော်ပြောပါမယ် candlestick မှာဆိုလို့ရှိရင် bullish candle ဈေးတက်ခြင်းကိုကိုစားပြုတဲ့ candle bearish candle ဈေးကျခြင်းကိုကိုစားပြုတဲ့ candle ဆိုပြီးနှစ်မျိုးရှိပါတယ်ကာလာအနေနဲ့ကတော့ကြိုက်တဲ့အရာကိုသုံးလို့ရပါတယ်ကျွန်တော်ကတော့ဒီမှာဈေးတက်ခြင်းကိုကိုစားပြုတဲ့ bullish candle ကိုအစိမ်းအောင်သုံးလာပြီးတော့ဈေးကျခြင်းကိုကိုစားပြုတဲ့ candle ကိုအနီရောင်သုံးထားပါတယ်အဲ့ဒီခါကျတော့ candle တစ်ခုမှာဆိုရင် candle တစ်ခုရဲ့ဖွဲ့စည်းပုံရှိပါတယ်ဈေးတက်ခြင်းကိုကိုစားပြုတဲ့ candle မှာဆိုလို့ရှိရင်အပေါ်မှာ upper wick ရှိမယ်ပြီးရင် close price ရှိမယ်ပြီးရင် candle body ရှိမယ်ပြီးရင် open price ရှိမယ်ပြီးရင် lower wick ရှိမယ် bullish candle မှာဆိုရင်အပေါ်မှာ upper wick ရှိမယ်ပြီးရင် open price ရှိမယ် candle body ရှိမယ် close price ရှိမယ်ပြီးရင် lower wick ရှိမယ်ဟုတ်ပြီအဲ့မှာ wick အကြောင်းပြောပါမယ်ဘယ် candle မှာပဲဖြစ်ဖြစ် wick ဒီအပေါ်မှာရှိသော candle ဒီဈေးဒီ၎င်း wick ရဲ့အပေါ်ထိပ်ထိတက်ခဲ့တယ်ဆိုတာကိုပြောပါတယ်အမှန်တကယ်လည်းတက်ခဲ့ပါတယ်upper wick ရဲ့ top အထိဈေးဒီတက်လာပြီးတော့မှ pullback အနေနဲ့ပြန်ဆင်းပြီးတော့ပမာဏတစ်ခုရောက်တဲ့အခါမှာဈေးပိတ်ပါတယ်အဲ့တော့ဈေးတက်ခြင်းကိုကိုစားပြုတဲ့ bullish candle မှာဆိုလို့ရှိရင်ဈေးဒီအောက်ကနေစဖွင့်တယ် open price ကအောက်မှာပါစဖွင့်ပြီးတော့ဈေးတက်သွားတယ်ဈေးတက်သွားပြီးတော့ upper wick ရဲ့ထိပ်ထိတက်တယ်အဲ့ဒါဒီတနေ့တာအတွက်သို့မဟုတ်ကိုမိမိအသုံးပြုတဲ့ time frame မှာအမြင့်ဆုံးဈေးတက်ခဲ့တဲ့ပမာဏဖြစ်ပါတယ်အဲ့ဒီကနေပြီးတော့ pullback အနေနဲ့ပြန်ဆင်းတယ်နောက်ထပ်ပမာဏတစ်ခုမှာဈေးပိတ်တယ်အဲ့တော့ဈေးပိတ်တဲ့နေရာကို close price ဖြစ်တယ်open price ရဲ့အထက်ကိုတက်သွားပြီးတော့ဈေးပိတ်တယ်ဆိုရင်ဘယ်လိုလောက်နေရာမှာပဲပိတ်ခဲ့ဘယ်လောက်ပမာဏပဲဈေးတက်ခဲ့၎င်းဒီဈေးတက်ခြင်းကိုကိုစားပြုတဲ့ candle bullish candle ဖြစ်ပါတယ်ထို့နည်းတူစွာဈေးကျခြင်းကိုကိုစားပြုသော bearish candle မှာဆိုရင် open price တွေအပေါ်မှာရှိပါတယ်ဘာကြောင့်လဲမိမိအသုံးပြုသော time frame မှာဥပမာ daily time frame မှာဆိုတော့ဒီနေ့တနေ့တာမှာဈေးကွက်ကစဖွင့်တဲ့အခါမှာ upper wick ရဲ့ထိပ်ထိဈေးတက်သွားတယ်ဈေးတက်သွားပြီးတော့ဈေးကအောက်ကိုပြန်ကျသွားတယ် open price ရဲ့အောက်ကိုဈေးကကျလာတယ်ကျလာပြီးတော့ lower wick ရဲ့အဆုံးထိဈေးကဆင်းသွားတယ်ဆင်းသွားပြီးတော့ဈေးအပေါ် pullback အနေနဲ့ပြန်တက်တဲ့နေရာမှာပမာဏတစ်ခုနဲ့ပိတ်တယ်open price ရဲ့အောက်မှာဘယ်လောက်ပမာဏမှာပဲဈေးပိတ်ခဲ့၎င်းဒီဈေးကျခြင်းကိုကိုစားပြုတဲ့ bearish candle ဖြစ်သွားပါတယ်အဲ့ဒီခါကျတော့ candle နှစ်ခုမှာ
waist တွေရှိမယ် upper waist ရှိမယ် lower waist ရှိမယ် ကန်တဲ့ body ရှိမယ်တစ်ခုတည်းတူပါတယ်မတူတာဒီဈေးအတက်ကိုကိုစားပြုတဲ့ bullish ကန်တယ်ဆိုရင် open price ရဲ့အထက်မှာပဲ close price ရှိရပါမယ်ဈေးအကျကိုကိုစားပြုတဲ့ကန်တယ်မှာဆိုရင် open price ရဲ့အောက်မှာပဲ close price ကရှိရပါမယ်အဲ့မိမိအသုံးပြုသော time frame ကျွန်တော်ကတော့ daily time frame အသုံးပြုတာဖြစ်တဲ့အတွက်ကျွန်တော် daily time frame ကိုပဲပြောမယ်နော်တနေ့တာမှာဈေးတက်ခဲ့တယ်ဆိုရင်ဘယ်လောက်တက်ခဲ့တယ်လဲဆိုတာကို wish ကပြပြီးတော့ဘယ်နေရာမှာဈေးပိတ်ခဲ့တယ်လဲဆိုတာကို close price ကပြပါတယ်ဈေးတက်ခဲ့တယ်ဆိုရင် open price ရဲ့အပေါ်မှာဈေးပိတ်ပါမယ်ဈေးကျခဲ့တယ်ဆိုရင် open price ရဲ့အောက်မှာဈေးပိတ်ပါမယ်ဒါဒီ candlestick တွေကိုမြင်တဲ့အခါမှာဤကဲ့သို့ဖတ်ရပါမယ် candlestick ကိုမြင်လိုက်တာနဲ့ဈေးကျနေတာလားဈေးတက်နေတာလားဆိုတာကိုသိရပါမယ်နားလည်ရပါမယ် trading ပညာရပ်ကိုစတင်လေ့လာမယ်ဆိုရင်နံပါတ်1ကန်တဲ့အကြောင်းကိုသိဖို့လိုပါတယ်အဲ့တော့ကန်တဲ့နဲ့ပတ်သက်ပြီးတော့ candlestick ကိုဘယ်လိုဖတ်ရလဲဆိုတာကိုနားမလည်ဘူးမရှင်းဘူးဆိုလို့ရှိရင် comment မှာပြောခဲ့နိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်